အားလုံးမင်္ဂလာပါ Photoshop အခြေခံအသုံးပြုနေအပိုင်းတုံးမှာကျွန်တော်ပြန်လဲကြိုဆိုပါရစေဒီတစ်ခေါက်မှာတော့ကျွန်တော်ပုံတွေဖြတ်တဲ့နေရာမှာအသုံးပြုရတဲ့ tool လေးတွေနဲ့ကျွန်တော် tool လေးတွေအကြောင်းကိုပြောပြပေးပါမယ်ဒီ tool လေးတွေအကြောင်းမပြောပြသေးခင်ကျွန်တော်တို့ပထမဆုံး file နဲ့တွားပြီးကျွန်တော်တို့ပုံတွေခေါ်ရမှာပါနော်ပုံတွေကိုကျွန်တော်ခေါ်တင်မှာဖြစ်တဲ့အတွက်ကိုဒီ Photoshop ထဲကိုပုံတွေခေါ်တင်မှာဖြစ်တဲ့အတွက်ကို open ကိုတွားမယ်ကျွန်တော်တို့အဲ့ဒါကြတော့ open ကိုကျွန်တော်တို့နှိပ်လိုက်မယ် open နှိပ်ပြီးတော့ကျွန်တော်တို့ဒီမှာမိတ်ဆွေတို့ကွန်ပျူတာထဲမှာရှိတဲ့ပုံတစ်ပုံပေါ့နော်ဓာတ်ပုံခြေဘက်ပုံတစ်ပုံကိုကျွန်တော်တို့ဒီမှာရွေးပြီးပုံဖြတ်မှာဖြစ်တဲ့အတွက်ကိုမိတ်ဆွေတို့ဓာတ်ပုံတွေကိုကျွန်တော်တို့ဒီမှာရွေးပေးရမှာဖြစ်ပါတယ်ဟုတ်ပြီကျွန်တော်ဒီပုံလေးကိုကျွန်တော်ရွေးလိုက်မယ်ပြီးရင် open ကိုနှိပ်လိုက်မယ်ဆိုရင်ဒီမှာပုံကျလာပြီဖြစ်တယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ကဒီပုံထဲကနေဖြတ်ပြီးတော့ကျွန်တော်တို့စာရွက်တွေထဲကိုထည့်မှာဖြစ်တဲ့အတွက်ကိုကျွန်တော်စာရွက်ဒီဘက်ကိုကျွန်တော်ယူပါမယ်စာရွက်ယူမယ်ဆိုရင်ကျွန်တော်တို့ file နဲ့တွားမယ် new ကိုနှိပ်မယ် new နဲ့ပြီးမှကျွန်တော်ဒီမှာ A4 ပဲကျွန်တော်ထားလိုက်မယ် okay ပေးမယ်ဟုတ်ပြီနော်ဒီမှာစာရွက်ပုံရယ်ကျွန်တော်တို့ဒီမှာ5ပုံရယ်ပေါ့နော်အဲ့နှစ်ခုကြာလာမယ်အဲ့အနေထားမှာကျွန်တော်တို့ကနှစ်ခုစလုံးကျွန်တော်တို့မြင်ကျင်တယ်ဆိုရင်ဒီနှစ်ခုစလုံးပေါ့နော်နှစ်ခုစလုံးကိုကျွန်တော်တို့မြင်ကျင်တယ်ဆိုရင်ကျွန်တော်ဒီလိုတစ်ခုချင်းကျွန်တော်တို့မနှိပ်ဘဲနဲ့ကျွန်တော်ယူထားတဲ့ဟာတွေကြတော့ဒီမှာတွေ့ရမှာနော်ဒီဘာသာလေးမှာပေါ့နော်ကျွန်တော်ယူထားတဲ့ layer တွေကိုဒီမှာတွေ့ရမှာဖြစ်တယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့က window ရဲ့အားလုံးနှစ်ခုစလုံးပြိုင်တူကျွန်တော်တို့ပုံနှစ်ခုစလုံးတွေ့ကျင်တယ်ဆိုရင် window ကိုနှိပ်မယ်ဒီမှာအပေါ်ဆုံးက erase ကိုနှိပ်မယ်နော် erase ကိုနှိပ်ပြီးတော့ဒီမှာ title or vertical title or vertical ဆိုတော့ကျွန်တော်နှိပ်ကြည့်လိုက်မယ်ဒါဆိုရင်နော်ဒါ down လိုက်ပါနော် down လိုက်မိတ်ဆွေတို့က3ပုံကျွန်တော်ပုံ3ပုံယူထားတယ်ဒီမှာ3ပုံစလုံးရဲ့ပုံတွေကိုကျွန်တော်တွေ့ရမှာဖြစ်တယ်နော် down လိုက်အနေထားနဲ့တွေ့ရမှာဖြစ်တယ်နောက်တစ်ခုတွားကြည့်ရအောင် window ကိုနှိပ်လိုက်မယ် erase ကိုနှိပ်မယ် erase ကိုနှိပ်မယ် erase ကိုနှိပ်ပြီးတော့ကျွန်တော်ဒီမှာနော် title or horizon ထဲလေးပေါ့နော် horizon ထဲဆိုတော့ဒါကြတော့ကျွန်တော်တို့ပေါ်အောက်ပေါ့နော် horizon နဲ့တွေ့ရပုံစံလေးတိုင်းတွေ့ရမှာဖြစ်ပါတယ်ဒီမှာ window နှိပ်မယ် erase ကိုနှိပ်မယ်ကျွန်တော်နှစ်ပုံဆိုရင်ကျွန်တော်တို့ဒီမှာ do up vertical ရှိမယ်3 up vertical 3ပုံပဲကြည့်ရင်လည်းဆိုရင်3 up vertical ဒီမှာမိတ်ဆွေတို့တခုချင်းနှိပ်ပြီးတော့မိတ်ဆွေတို့စမ်းကြည့်ကြပါနော်အားလုံးပုံတစ်ပုံပဲပေါ်ခြင်းတယ်ပုံတစ်ပုံပဲကျွန်တော်ပေါ်ခြင်းတယ်ဆိုရင် consolidated or to test ဆိုတဲ့ဟာလေးနှိပ်လိုက်ရင်ကျွန်တော်ပုံတစ်ပုံနဲ့ဟိုတွေ့ရမှာဖြစ်ပါတယ်နော်ပုံတွေဖြတ်မှာဖြစ်တဲ့အတွက်ကိုကျွန်တော်တို့ဒီမှာနော်ဒီဘေးနားကနော်ဒီဘေးနားက icon လေးကိုကျွန်တော်တို့ bracket ထောက်လိုက်ထောက်ပြီးတော့ဘာတွေ့ရမလဲဆိုရင်ဒီပုံတွေဖြတ်တဲ့နေရာမှာအသုံးပြုလို့ရတဲ့တူတွေဖြစ်တဲ့ Lasso Tool Polygonal Lasso Tool Magnetic Lasso Tool ဆိုပါကြီး3ခုကိုကျွန်တော်တွေ့ရမှာဖြစ်တယ်နော်အခုကဒီအပိုင်းတုံးမှာဒီကျွန်တော်တို့ဒီ tool လေးနဲ့ကျွန်တော်ဒီပုံလေးတွေကိုဖြတ်တဲ့နည်းလေးကိုကျွန်တော်ပြောမှဖြစ်တယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ပုံကိုကျွန်တော်စ Lasso Tool ကိုယူပြီးတော့ဒီမှာ Lasso Tool ကိုနှိပ်လိုက်မယ် Lasso Tool ကိုကျွန်တော်ပုံဖြတ်ရအောင်ကျွန်တော်ဒီမှာပုံကကျွန်တော်နည်းနည်းဇုံးချက်ခြင်းလဲဆိုရင် order နှိပ်မယ် order နှိပ်ပြီးထားပြီးတော့ဒီမှာဘိလုံးလေးကိုကျွန်တော်စားလိုက်ရင်ဘိလုံးလေးကိုစားလိုက်ရင်ဒီမှာပုံကအကြီးကြီးနဲ့ဒီမှာနော်ဇုံးအတုပ်ပြုလို့ရပါဖြစ်တယ်ဟုတ်ပြီကျွန်တော်စပြီးတော့ Lasso Tool နဲ့ကျွန်တော်တို့ Lasso Tool အနေထားနဲ့ကျွန်တော်ပုံလေးဖြတ်ကြည့်အောင် Lasso Tool ကြတော့ကျွန်တော်တို့ဒီမှာနော် Lasso Tool ကပုံနှိပ်လိုက်မယ်ဒီမှာ click ထောက်လိုက်မယ် click ထောက်ပြီးတော့ double click ကိုနှိပ်ထားပြီးမှကျွန်တော်ဆွဲလို့ရဖြစ်တယ်နော်ပုံလေးကိုတွားပြီးတော့ကျွန်တော်တို့ double click ကိုထောက်ထားပြီးမှဆွဲလိုက်မယ်အနားတက်ကလေးတိုင်း white ဆွဲသွားမယ်
ဆုံးရောက်သွားပြီသူကကြတော့အဆုံးရောက်သွားပြီဆိုရင်ကျွန်တော်တို့ဒီမှာလွတ်လိုက်မယ်ကလစ်ကိုနှိပ်လိုက်ရင်ဒီမှာနော် selection tool လေးနဲ့ရနိုင်မှာဖြစ်တယ်နော် select tool လေးနဲ့အဲ့ကကြတော့ကျွန်တော်ပုံဟိုဘက်ကိုရွှေ့မယ်ဆိုကျွန်တော်တို့ဒါ window နဲ့တွားမယ် window တွားမှ array ကိုနှိပ်မယ်တိုင်းတယ် all vertical ဆိုတာနှိပ်လိုက်ပြီးရင်ကျွန်တော်တို့ဒီမှာ move tool ကိုယူမယ်ရွှေ့မယ်ဆိုတော့ move tool ကိုယူမယ်ပြီးရင် mouse double click နဲ့ဆွဲပြီးမှဒီစာရွက်ထဲကိုကျွန်တော်တို့ရွှေ့လိုက်မယ်နော်ရွှေ့လိုက်ပြီနောက်တစ်ခုကဟိုဒါကိုပြန်ဆုံးကြည့်ချင်တာဖြစ်တဲ့အတွက်ကိုဗာနိုင်မလဲ array တွားပြီးတော့ consolidated or view tab ကိုကျွန်တော်နှိပ်လိုက်မယ်နော်ပြီးရင်ကျွန်တော်တို့ဒီမှာဟိုလိုချင်တဲ့ပုံတွားပြန်တွားမယ်ဒီ control D ကိုနှိပ်နောက်တစ်ခုက polygon lasso tool နဲ့တွားကြည့်အောင်နော် polygon lasso tool နဲ့ကျွန်တော်တွားကြည့်မယ်ဒီကောင်ကြတော့ဒီမှာပြ click တစ်ချက်ထောက်မှကျွန်တော်တို့ကိုယ်ပုံမဲ့ကိုယ်တဲ့နေရာမှာတော့၎င်းတောက်တဲ့နေရာမှာတော့ click ထောက်ပြီးမှကိုလိုချင်တယ်လို့ထောက်ပြီးမှဖြတ်လို့ရတယ်နော်ရှေ့လေးထောက်လိုက်မယ်ဒီကောင်လေးရလည်းသင်ပြီနော်ထောက်ပြီးတော့ click လေးနဲ့ခြားသွားရုံပဲထောက်ပြီးတော့ခြားသွားရုံပဲဒီထောက်လိုက်မယ်ပြီးတော့ဒီမှာကိုရေးမယ်ထောက်မယ်ပြီးနဲ့ထောက်ပြီးတော့ဆက်သွားမယ်သူကကိုရေးတဲ့နေရာမှာဆိုတော့သူအသေးစိတ်ပေါ့နော်ကလေးနဲ့ထောက်သွားမယ်ဒီမှာအဆုံး point စမှတ်နဲ့ဆုံးပြီဆိုရင်ဒီမှာအဝိုင်းလေးပြလာနော်ဒီမှာဘေးနားမှာအဝိုင်းလေးပြလာတယ်ပြီးရင် select လိုက်ဒါဆိုရင်ကျွန်တော်တို့ဟုတ်ပြီကျွန်တော်တို့ဟိုစာရွက်ထဲတစ်ခုတည်းကိုကျွန်တော်ရွှေ့မဖြစ်တဲ့အတွက်ကိုတိုင်းတယ် all vertical ကိုနှိပ်လိုက်မယ်ပြီးရင် move to ကိုနှိပ်မယ်ပြီးရင်ဒီမှာဆွဲပြီးတော့ဒီမှာထည့်လိုက်ပါနော်နောက်တစ်ခေါက်ကကျွန်တော်တို့နုသွားမယ် erase သွားမယ်တိုင်းတယ်sorry erase consolidated or to test နှိပ်လိုက်မယ်ပြီးရင်ဒီမှာပုံနှိပ်လိုက်မယ်နောက်တစ်ခုနဲ့ကျွန်တော်ဖြတ်ကြည့်အောင် magnetic lasso tool ဟုတ်ပြီနော် magnetic lasso tool ကိုကျွန်တော်လုပ်ပြီးတော့ဒီပုံကိုကျွန်တော်ပြန်ဖြတ်ကြည့်မယ် magnetic နော်ဒီကနေကျွန်တော်ဖြတ်လို့ဒီကနေစမှာပေါ့နော်ကလစ်တစ်ချက်ထောက်လိုက်မယ်ကလစ်ဒီမှာဆက်ချင်းကလစ်တစ်ချက်ထောက်လိုက်တယ်ထောက်ပြီးတော့ကျွန်တော်ဆွဲသွားလို့ရတယ်နော်ဘာမှမလုပ်ဘဲနဲ့ကျွန်တော်ဆွဲသွားလို့ရတယ်ပြီးရင်ကျွန်တော်ကလစ်ထောက်ပြီးတော့အသုံးပြုလို့လည်းရတယ်ဒီကပုံနှစ်ခုအသုံးပြုလို့ရတာပေါ့နော်ကလစ်ထောက်ပြီးမှဆွဲလို့ရတယ်ပြီးရင်ဘေးအနာကနေကျွန်တော်တို့ကလစ်မထောက်ဘဲနဲ့ကျွန်တော်ဆွဲသွားလို့လည်းရတယ်နော်သူအာယုခံမှမပေးရနော်ဒီပေးလာနေသူ့အလိုလိုအာယုခံတော့ပေးတာဖြစ်တယ်ပို့ပြီးတော့မြန်ဆန်တာပေါ့နော်ပုံတွေဖြတ်တဲ့နေမှာပို့ပြီးတော့မြန်ဆန်တိကျတာပေါ့နော်နှစ်ခုအသုံးပြုလို့ရတယ်နော်ဒီကအာယုပို့လို့ရင်းတဲ့ဟာလေးကိုကျွန်တော်ဆွဲထားပေးတာပေါ့မင်းအဆင်ပြေဆိုတော့ best space ကိုကျွန်တော်တို့ပြန်နှိပ်လို့ရတယ်နော်အဆင်ပြေပြန်ဆုပ်လို့ရတယ် best space နဲ့ပြန်ဆုပ်လို့ရတယ်ပြီးရင်ဒီမှာ click လိုချင်တဲ့နေရာမှာ click ထောက်လိုက်ပြီးရင်စမ်းမနဲ့ဆုံးမဒီမှာအဝိုင်းလေးပြန်ပေါ်လာနော်ပြီးရင်ဒီမှာ double click တစ်ချက်ထောက်လိုက်ရင်ဒီမှာ select ဝင်သွားပြီအဲဒါကျွန်တော် window တွားမယ် erase window က erase ခုနကကျွန်တော်နှစ်ခုဒီတိုင်တယ် or နှိပ်เสียမလို့ပဲနဲ့လည်းဒီပုံကို move to ကိုနှိပ်ပြီးတော့ကျွန်တော်ဒီမှာနော်ပုံကိုထောက်ပြီးတော့ double click ထောက်ပြီးတော့ကျွန်တော်လိုချင်တဲ့နေရာကိုစာရွက်ဆိုရင်ကျွန်တော်ဒီစာရွက်အပေါ်ကဘာသာလေးကိုလိုက်ရင်ဒီမှာနော်ဒီစာမျက်နှာရောက်လာရင်ကျွန်တော်ဒီမှာချလိုက်ဒါဆိုရင်ပုံတို့ရတယ်ဟုတ်ပြီနော်ဒါဆိုရင်တော့ကျွန်တော်တို့ပုံတွေဖြတ်တဲ့နီးလေးပေါ့နော်ဒီနီးလေးနဲ့ကျွန်တော်ပုံတွေကိုလွယ်ကူစွာမိတ်ဆွေတို့ကဖြတ်လို့ရမှာဖြစ်ပါတယ်ဘာတူးတွေလဲဆိုရင် lasso tool
polygon နဲ့ lasso tool magnetic lasso tool ဆိုတော့ဒီ tool လေးအသုံးပြုပြီးတော့ဒီပုံတွေကိုကျွန်တော်တို့ဒီတုံးပုံကိုပုံတွေကိုဖြတ်ပြခဲ့တာဖြစ်တယ်မိတ်ဆွေတို့လည်းဒီပုံစံလေးနဲ့ကျွန်တော်စမ်းပြီးတော့လုပ်ကြည့်နိုင်ပါတယ်ကဲဒါဆိုတော့ကျွန်တော်အပိုင်းလေးကိုကျွန်တော်ဆက်ပြီးတော့သွားပါမယ်ကဲကျွန်တော်ကဲဒါဆိုကျွန်တော်အပိုင်းလေးမှာကျွန်တော်ပြန်ဆုံကြရအောင်เนาะအားလုံးကိုကျေးဇူးတင်ပါတယ်